အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ဒီကနေ့မှာတော့ဒါစနေနေ့မှာပေါ့ကျွန်တော်တို့ England Premier League ပွဲစဉ်တွေရဲ့ပွဲကောင်းတွေရှိတယ်ဒါက La Liga Serie A Bundesliga နဲ့ဒါပြင်သစ် League ပွဲစဉ်တွေလည်းရှိတယ်ဆိုတော့ဒီတစ်ပတ်ကလည်းကျွန်တော်တို့ကဒါဘယ်လိုပြောမလဲဒါဥရောပ Champions League ပွဲစဉ်တွေတော့မလာသေးဘူးဒါပေမဲ့ဒါအခုလောလောဆယ်မှာစိတ်ဝင်စားစရာပွဲကောင်းတွေလာပြီဆိုတော့ဒီလိုပွဲကောင်းနေတဲ့သူကျွန်တော်တို့ဘောလုံးပြည့်တဲ့တွေအတွက်တကယ်ကိုကြည်ကောင်းရမယ့်ပွဲလည်းရှိတယ်။လက်တော့မှာပရီးမီးယားလိဆိုရင်ကျွန်တော်တို့အစောဆုံးပွဲဖြစ် Leeds United နဲ့ Tottenham Hotspur ရှိတယ်။တကယ်ကိုရုန်းကန်နေရတဲ့ Leeds ကနောက်ဆုံး၅ပွဲမှာ၄ပွဲထိရှုံးလာတဲ့ Spurs နဲ့ကန်ရမယ်။ဒီပွဲကလည်းနှစ်သင်းလုံးအတွက်အရေးပါလို့ Spurs ကလည်း Champions League ဝင်ကွင်းအတွက်ဆိုရင်ဒီပွဲကမှားလို့တော့မရတော့ဘူး။နောက် Brentford နဲ့ Newcastle ရဲ့ဒါတန်းစည်းဆုံးကလှုပ်ပွဲဆိုတော့ Brentford ကအစောပိုင်းတုန်းကတော့တန်းမစင်ရဘူးဆိုပေမဲ့အခုသူတို့ကိုယ်တိုင်က danger ဖြစ်နေတော့တကယ်ကိုကြည်ကောင်းမဲ့ပွဲဖြစ်တယ်။ Brentford ရဲ့ပထမဆုံးပွဲမှာ Christian Eriksen ပြန်ကံမှုရှိတဲ့အတွက်ကြောင့်2020 Euro ပြိုင်ပွဲတုန်းက Finland နဲ့ပွဲမှာဖြစ်ရနောက်ပိုင်းမှာနှလုံးရောဂါကြောင့်နားနေရတဲ့ Eriksen ပထမဆုံးပါမယ်။ Brighton နဲ့ Villa ရဲ့ပွဲကောင်းအပြင် Crystal Palace နဲ့ Burnley ဆိုတော့ဇက်တိုက်ရလက်တွေကောင်းနေတဲ့ Burnley ကနောက်ထပ်ခြေစွမ်းပြပြီးတော့ရလက်ကောင်းတွေကိုစွန့်ဆောင်နိုင်မလားဆိုတော့စောင့်ကြည့်ရမယ်ပြီးတော့မှ Manchester United က Watford ပေါ့ Arsenal ရဲ့နိုင်ပွဲကြောင့် United တို့ pressure ဖြစ်တဲ့အခါသူတို့ကိုယ်တိုင်ကရောဒီပွဲကိုဘယ်လောက်ထိဘယ်လိုပိုပြန်လဲတုံ့ပြန်မလဲပထမအကြိမ်တုန်းကတော့ Watford ရဲ့ကွင်းမှာ၄ဂိုးတကူနဲ့ရှုံးခဲ့တဲ့အတွက်သူတို့အသင်းကဒီပွဲမှာသူတို့ဘယ်လိုပုံစံနဲ့ပြန်တုံ့ပြန်မလဲအဲ့ပွဲရဲ့ရှုံးပွဲကြောင့်ပဲ Ole Gunnar Solskjaer ပါထုတ်ခံရတယ်ပြီးတော့မှ Everton နဲ့ Manchester Cityမတီမပဲနဲ့ဆောင်းအတန်ကိုတည်စပယ်ကိုရှုံးလိုက်တဲ့အချိန်ဒါ6မှတ်မှာတမှတ်ပဲရလိုက်တဲ့မန်စီးတီးအနေနဲ့တစ်ဖက်ကလီဗာပူးရဲ့နိုင်ပွဲကြောင့်3မှတ်ပဲကွာတော့တယ် goal difference တော့မန်စီးတီးကဒီ၄ဂိုးရှုံးနေတဲ့အချိန်မှာ Everton နဲ့ခံရမယ် Everton ကိုယ်တိုင်ကလည်းဒါလက်ရှိမှာအမှတ်လုံးနေဆုံး front lampard ကိုယ်တိုင်ကတကယ်ကိုရုန်းကန်နေရတဲ့အတွက်သူ့ရဲ့အခြေအနေကလည်းတကယ်ကိုစိတ်ဝင်စားစရာဖြစ်တော့ lampard ရဲ့အသင်းကလည်းအမှတ်မရသေးဘူးသုံးမှတ်ပဲရတဲ့အချိန်မှာသူကလည်း pressure တွေဖြစ်တော့ City ရဲ့တိုက်စစ်အားနဲ့ Everton ဘလို့တောက်ခံမလဲအဲ့ပွဲကလည်းတကယ်ကိုကြည်ကောင်းတယ်ဆိုတော့ Manchester United ရဲ့ Watford ပထမ Everton Man City နဲ့ Leeds နဲ့ Spurs ရဲ့ပွဲ La Liga ဘက်မှာဆိုရင်ဒါ Mallorca နဲ့ Valencia ရဲ့ပွဲအပြင် Dibu Getafe နဲ့ Dibu Dibu Alaves Valencano နဲ့ Real Madrid Real Madrid ဘက်ကလည်းpressure တွေနဲ့ connection မှာသူတို့ရဲ့ faulty ပွဲလည်းရှိလို့တစ်ဖက်မှာတော့ Atletico Madrid နဲ့ Celta Vigo ရဲ့ပွဲရှိတယ်ဒါ La Liga မှာလည်းထုံးစံတိုင်းလက်ရှိအခြေအနေပေါ့တစ်ဖက်က Italy City မှာ AC Milan နဲ့ Inter Milan ကတောက်ချနေတဲ့ကကန်ထားတယ် Juventus က Empoli ကိုသွားခံရမယ်တစ်ဖက်ကတော့ Fiorentina နဲ့ Sassuolo Sassuolo ကတော့တကယ်ကိုပြိုင်ဘက်အသင်းတွေကိုတကယ်ကို upset လုပ်တဲ့အသင်းဖြစ်သလို Bayer Leverkusen နဲ့ Arminia အပါဝင် Mönchengladbach နဲ့ Wolfsburg နဲ့တစ်ဖက်ကတော့ Bayern Munich အသင်းက Eintracht Frankfurt နဲ့ကန်ရမယ် Remember ဖြစ်ရမှာက Frankfurt ဟာ Bayern Munich ကိုအကြိမ်ကြိမ်ဒုက္ခပေးတဲ့အသင်းဖြစ်ခဲ့ပူတယ်ဒါက Hansi Flick အဲ့ဒီဒီ Bayern နီးပြရဖို့အတွက်ကိုဒါ Covid ထုတ်ခံရတာလေအဲ့ Frankfurt နဲ့ပွဲပဲဒါကပြင်သစ်ဘက်မှာတော့ Strasbourg နဲ့ Nice နဲ့ကန်ပြီးတော့ Paris Saint-Germain ကတကယ်ပွဲချက်အဖြစ်ဒါပြပြောမယ်စိတ်အတီးရနဲ့ကံမှာဖြစ်တယ်လက်ရှိမှာ Manchester City ကဇယားထိတ်မှာရှိတယ်ဂိုးများဆုံးတွင်းထားသူကတော့ Mo Salah ဖြစ်ပြီးတော့19ဂိုးတွင်းထားပြီးတော့တကယ်ကိုစိတ်ဝင်စားစရာအကောင်းဆုံးဖြစ်လို့တစ်ဖက်မှာတော့ဒါဒီ Spain La Liga မှာတော့ဇယားထိတ်မှာ Real Madrid နဲ့ဂိုးများဆုံးတွင်းထားသူက Karim Benzema ဖြစ်ပြီး18ဂိုးတွင်းထားတယ်တခါ City ရဲ့ဘက်ကိုကြည့်ရင် City မှာတော့ဇယားထိတ်မှာတော့ဒါ AC Milan အသင်းကတပွဲပူကစားပြီးထိပ်မှရှိပြီးတော့ဂိုးများဆုံးတွင်းထားသူကဒါဘယ်လိုပြောမလဲ Napoli အသင်းရဲ့ Napoli ဖြစ်တယ် Lazio ရဲ့တိုက်စစ်မှု Ciro Immobile ဖြစ်တယ် Dusan Vlahovic က18ဂိုးတွင်းထားပြီးတော့သူတို့နှစ်ယောက်ကအပြိုင်ဆိုင်ဖြစ်တယ်တခါ German Bundesliga မှာတော့ထိပ်ဆုံးမှာတော့ Bayern Munich ပေါ့ Bayern Munich အသင်းကထိပ်မှဆက်ရှိပြီးတော့ဂိုးများဆုံးတွင်းထားသူက Robert Lewandowski ပါတွင်းဂိုး28ဂိုးတောင်တွင်းထားပြီးတော့ဒုတိယနေရာရတဲ့သူကPatrick Schiebo Bayer Leverkusen ရဲ့ကစားမဖြစ်တဲ့ပြင်သစ်လီမာတော့ဒါဂိုးများဆုံးတွင်းထားသူကဒါပြင်သစ်လီမာ PSG က73မှတ်ထိဖြတ်ထားဆဲဖြစ်ပြီးတော့ဂိုးများဆုံးတွင်းထားတာကဒါမိုနာကိုရဲ့တိုက်စစ်မှုဘန်နီယာတာဖြစ်ပြီးတော့ Kylian Mbappe က73ဂိုး Jonathan David ကဒါဘယ်လိုပြောမလဲနောက်မှာ62ဂိုးရှိတယ်ဆိုတော့ဒါကဒီတစ်ပတ်ကံမဲ့စနေနေ့ကံမဲ့စိတ်ဝင်စားစရာပွဲတွေပေါ့Manchester United တို့ Juventus တို့တစ်ဖက်ဒီဒါဘယ်လိုပြောမလဲပွဲကြီးပွဲကောင်းတွေ Real Madrid တို့ Paris Saint-Germain တစ်ဖက်က Bayern Munich နဲ့ဒါ Manchester City Spurs အသင်းတို့ရဲ့တိုင်းပွဲစဉ်တွေမှာရောဘယ်လိုမြင်လဲပြည်သက်တည်နေတဲ့ကိုယ့်ရဲ့
မြင်လေးတွေကိုရောပပွဲတွေနဲ့ဒုစနေနေ့ရဲ့ဘယ်အသင်းတွေရလက်ကောင်းပြီးဘယ်အသင်းတွေသုံးမရရှိသွားမလဲကိုယ့်ရဲ့မြင်လေးတွေကိုကွန်မန့်မှာဝင်အောင်မှတ်ချက်ပေးကြပါအလုံးကျေးဇူးတင်ပါတယ်ရှိတော်ဘုံအောင်ရမြင်